မင်္ဂလာပါရှင်ခုတင်ဆက်ပေးမယ့်အစီအစဉ်ကတော့လူခွင့်ကိုဥတီတဲ့ Federal Snitch ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကိုက်ညီတဲ့ Federal ပြည်ထောင်စုကိုဘလို့တိဆောက်သွားကြမလဲဆိုတာနဲ့ပတ်သက်ပြီးတော့အပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတော့1993ခုနှစ်တုန်းကကျင်းပပြုလုပ်ခဲ့တဲ့အမျိုးသားညီလာခံမှာကန့်သက်ထားတဲ့ကန့်သက်ချက်တွေနဲ့21ရာစုပင်လုံညီလာခံကိုငြိမ်းချမ်းရေးညီလာခံမှာဆက်လက်ကန့်သက်ထားတဲ့ကန့်သက်ချက်တွေကိုနှိုင်းယှဉ်သုံးသပ်ထားတာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အခြေခံအားဖြင့်တော့ Federal ဟာလူခွင့်ရေးဥတည်တဲ့ Federal ဖြစ်ဖို့လိုအပ်ပါတယ်။လူခွင့်ရေးအခြေခံအချက်တွေကိုဆွေးနွေးပွဲအစဉ်အဆက်တွေမှာကျင့်သုံးခြင်းမရှိရင်တော့ဘယ်တော့မှ Federal ဆိုတာဖြစ်လာမှာမဟုတ်ပါဘူး။အထူးသဖြင့်ဒီအာဏာရှင်စနစ်ကဒီမိုကရေစီပြောင်းသွားတဲ့အတိုင်းပြည်တွေမှာဒီဆွေးနွေးပွဲတွေနဲ့ပဲပြောင်းလာတယ်။ညီလာခံနဲ့ပြောင်းနေဆိုဆရာတခါမှမကြဘူး။ဘာကြောင့်လဲဆိုတော့အဓိကအပြင်ပြည်တွင်းငြိမ်းချမ်းရေးကိုပြည်တွင်းစစ်ကိုရပ်တယ်ဆိုရင်အဓိကစစ်တိုက်နေကြတဲ့ဘက်တွေဘက်တွေမှာတက်ကြတာတက်ကြတော့ဘေးအင်အားစုတွေပါတယ်ကုလသမဂ္ဂပါတယ်ဘေးရအရန်တွေဖြစ်နေပါကြတာဖြစ်တယ်အဲတော့အဓိကအဖြစ်ပြိပကဖြစ်နေတဲ့ဘက်နဘက်ကအဓိကဆွေးနွေးကြရတာဒါကိုနိုင်ငံဆွေးနွေးပွဲလို့ခေါ်တာအခုတော့ဒီလိုမဟုတ်ဘဲနဲ့ညီလာခံပုံစံလုပ်တဲ့တခါကြတော့1993လောက်ကညီလာခံဒုထုံးလုံးကြီးမျိုးအတိုင်းပဲ21ရာစုပင်လုံးညီလာခံဒုထုံးလုံးကြီးပေါ်လာပြီအဲ့ထိန်းချုပ်မှုအောက်ကသွားလိုက်ရတာအဲ့လိုခါမျိုးမှာဒီတိုင်းတော့တော့နောက်နှစ်ပေါင်း3နှစ်5နှစ်ပြောနေ30 50ကြာလဲပဲအဖြစ်တခုထွက်ပေါ်တော့မလွယ်ပါဘူးအာဏာရှင်စနစ်ကနေဒီမိုကရေစီစနစ်ပြောင်းလဲသွားတဲ့နိုင်ငံတကာကဆွေးနွေးပွဲအခြေအနေတွေနဲ့လက်ရှိမြန်မာနိုင်ငံမှာကျင်းပနေတဲ့21ရာစုပင်လုံညီလာခံနဲ့ပတ်သက်ပြီးတော့သုံးသပ်သွားတာဖြစ်ပါတယ်လက်ရှိကျင်းပနေတဲ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံခေါ်21ရာစုပင်လုံညီလာခံကြီးဟာ1993ခုနှစ်ကကျင်းပခဲ့တဲ့အမျိုးသားညီလာခံတုန်းကကန့်သက်ထားတဲ့အခြေခံအတိုင်းသွားနေတာဖြစ်တယ်လို့ဦးအောင်ထူးကဆက်ပြောပါတယ်။ဆိုတဲ့အခါကျတော့1993အမျိုးသားညီလာခံတဲကအဲ့ပြဿနာတက်တယ်။အဲ့တော့1993ကကျင်းပခဲ့တဲ့ဒီအမျိုးသားညီလာခံကျင်းပရေးဆိုင်လူထုံးလုံးကြီးဆိုတာရှိတယ်။အဲ့လိုတို့လုံးကြီးရဲ့အပိုက်45အရာဆိုရင်ဘာတွေတွားကန့်တတ်ထားလဲဆိုတော့နိုင်ငံတော်ကြီးကျေးဇူးတစ္ဆာကိုဖောက်ဖျက်သောစကားမပြောဆိုရဒါမျိုးတွေပါတယ်နော်နောက်တစ်ခါတို့တောင်အေးတုံမှာကိုထိခိုက်ပြက်ပြားစေစကားများမပြောရဒါမျိုးတွေပါတယ်နောက်တစ်ခါဥပဒေပေါင်းတွင်ယက်တီခြင်းမရှိသည့်အဖွဲ့အစည်းများပုဂ္ဂိုလ်များ၏အကျိုးစီးပွားအတွက်ပြောဆိုခြင်းမပြုရဒါမျိုးတွေပါတယ်ဆိုဥပဒေပေါ်တွင်ယက်တီခြင်းမရှိသည့်အဖွဲ့ဆိုတာဘာလဲဆိုတာရှင်းတာမရှိဘူး။ဥပမာကနေ့ဆိုရင်လက်တွေ့ပင်လုံအခုလက်ရှိပင်လုံညီလာခံအဲ့ပြဿနာရှိနေပြီပေါ့။အဲ့တော့တချို့က NCU လက်မှတ်ထိုးလိုက်တယ်။ထိုးလိုက်တဲ့အတွက်မတရားခြင်းဖြစ်ကပယ်ဖြတ်လိုက်တယ်။တချို့က NCU ဂရိတ်လက်မှတ်မထိုးဘူး။မထိုးတဲ့အတွက်မတရားခြင်းဖြစ်ဆက်ရှိနေတယ်။ကဲဒါပြင်ဥပဒေပေါ်တွင်ယက်တီခြင်းမရှိသည့်အဖွဲ့အစည်းများဆိုတာကနေ့ဘယ်လိုချိန်ကပ်မလဲ။ပြဿနာတက်နေပြီ။အဲ့တော့လက်ရှိကျင်းပနေတဲ့မြို့သားကြီးပင်လုံညီလာခံမှာဥပဒေအခြေခံကြည့်ရင်ကိုပြဿနာရှိနေပြီ။စစ်မှန်တဲ့ Federal Snitch စစ်မှန်တဲ့ငြိမ်းချမ်းရေးပေါ်ပေါက်လာအောင်ဆွေးနွေးကြမယ်ဆိုရင်တော့ညီလာခံပုံစံမျိုးနဲ့မသွားဘဲဆွေးနွေးပွဲပုံစံမျိုးသာသွားသင့်တယ်လို့ဆိုပါတယ်။ဆွေးနွေးပွဲကိုကျင်းပရမှာလဲသုံးဖွင့်ဆိုင်ဆွေးနွေးပွဲမျိုးကသာထိရောက်နိုင်တယ်လို့ဆိုကြပါတယ်။အဲ့တော့1993မြို့သားညီလာခံတော့ဆိုရင်တိုင်းရင်းသားစီလုံးညီညွတ်ရေးနော်အချင်းချင်းရိုင်းမင်းကူညီရေးချစ်ကြည်လေးစားရေးတို့ကိုထိခက်ပြက်ပြားစေတဲ့ကာမမပြောဆိုရဒီလိုကန့်သက်ချက်တွေရှိတယ်။အဲ့တော့ဒီအတိုင်းပဲခဏပင်လုံးညီလာခံမလဲဆက်သွားနေလို့ဆရာတို့တွေ့ရတယ်။အဲ့ဒါပါလေဆရာတို့ထက်ခတ်ကပြောတဲ့လူအခွင့်အခြေခံကိုညီလာခံတွေကပိတ်ထားတယ်။လူလောက်ဆိုတော့တို့ပြောစခွင့်ကမရှိတော့မရှိတဲ့အခါတမိုင်းကြောင့်နေပြန်တူတော့လို့မရတော့တမိုင်းကအမားတွေကိုသင်္ကန်းသာယူခွင့်မရတော့အဲ့အမားတွေပြင်ပြီးတော့မှဖယ်ရယ်ပြောင်းတဲ့အုတ်မြစ်ကိုချလို့မရတော့ဘူး။အဲ့ပြဿနာအဆက်ရှိတယ်။ပထမဆုံးချိန်ကျင်းပပြီးစီးသွားတဲ့ညီလာခံတစ်ခုလုံးကိုခြုံကြည့်မယ်ဆိုရင်တော့1948ခုနှစ်မြန်မာနိုင်ငံလွတ်လပ်ရေးရပြီးကတည်းကတခါမှမမြင်ဘူးမကြုံဘူးတဲ့မြင်ကွင်းဆိုတာကိုတော့အားလုံးကလက်ခံထားကြပါတယ်။ဘာကြောင့်လဲဆိုတော့ NCA လက်မှတ်မထိုးထားတဲ့လက်နက်ကင်အဖွဲ့တွေရောထိုးထားတဲ့အဖွဲ့တွေရောအရက်ပတ်လူမှုအဖွဲ့စည်းတွေလက်ရှိအာဏာရအစိုးရတပ်မတော်သားကိုယ်စားလှယ်တွေနိုင်ငံတကာအဖွဲ့စည်းတွေအားလုံးပါဝင်တက်ရောက်ခွင့်ရခဲ့တာကြောင့်ပဲဖြစ်ပါတယ်။ဒါပေမဲ့တစ်ဖက်မှာတော့ညီလာခံတက်တဲ့ကိုယ်စားလှယ်တွေလိုက်နာရမယ့်အချက်16ချက်ကိုတော့သတ်မှတ်ခဲ့ကြပါတယ်။
အဲ့ဒီထဲကအချက်နံပါတ်6နဲ့9မှာကိုစလဲရရဲ့တင်ပြချက်တွေကိုအတန်ဖန်းတာဗီဒီယိုရိုက်တာတွေမလုပ်ရဘူးလို့တားမြစ်ထားပါတယ်။နောက်ပြီးတော့ညီလာခံအတွင်းမှာစာရွက်စာတမ်းတွေ၊စာချုပ်ချက်တွေဖြန့်ဝေမယ်ဆိုရင်လည်းကျင်းပရေးကော်မတီကိုအကြောင်းကြားအသိပေးရမှာဖြစ်ပြီးခွင့်ပြုချက်ရရှိမှသာဝင်ငှရာဖြန့်ဝေရာတွေလုပ်ရမယ်လို့ပွဲဖြစ်မြောက်ရေးကော်မတီရဲ့တာဝန်ရှိသူတွေထဲကဒူပိုဂျ
ပါတယ်။လေးလာသူတွေကိုလည်းကိုစလဲရရဲ့တင်ပြချက်တွေကိုအတန်ဖန်းနာဗီဒီယိုရိုက်တာတွေမလုပ်ကြဘူးနဲ့နောက်နောက်အဲ့ဒီပြောဆိုတင်ပြချက်တွေကိုပြန်လဲရေးသားပြောဆိုတာတွေလုပ်ရင်လည်းတင်ပြခဲ့သူရဲ့နာမည်နဲ့အဖွဲ့အစည်းကိုဖော်ပြခြင်းမပြုရဆိုတာမျိုးကန့်သက်ထားခဲ့ပါတယ်။ဒီလိုကန့်သက်ချက်တွေထားခဲ့ပေမဲ့ညီလာခံနဲ့ပတ်သက်ပြီးတော့ရုံးမြင့်တန်ကြားဌာနတွေမှာတိုက်ရိုက်ကြည့်ခွင့်ရနေတာကတော့အားရစရာအချက်တစ်ခုလို့ဆိုရမှာပါ။1993အမျိုးသားညီလာခံတုန်းကတော့လိုက်နာရမယ့်စည်းကမ်းတွေတားမြစ်ချက်တွေကိုဖောက်ဖျက်ခဲ့လို့ဆိုပြီးနှစ်ရှည်ထောင်ဒဏ်ချမှတ်ခဲ့တာတွေလည်းရှိခဲ့ပါဗျ။အဲ့တော့1993အမျိုးသားညီလာခံကဘလောက်တောင်ဆိုးလဲဆိုရတဲ့အခါကျတော့ဒီအပိုက်49စလုံးမှာဘာပေါ်ပြထားလဲဆိုရင်ရှိုးဝဲစော်ထိန်းသိမ်းထားမြို့မြို့သားညီညာကျင်းပရေးလုံအောင်ကော်မတီကတတ်မှတ်ထားစီဆော့ဆရာများကိုပြင်ပသူပေါက်ကြခြင်းမပြုရရှိုးဝဲစော်ထိန်းသိမ်းထားစီဘာရှိလဲဒါပြည်အောင်စုညီဆိုင်ရေးအတွက်ကျင်းပတဲ့ညီလာခံကြီးပဲဖွဲ့စည်းပုံဆွဲဖို့ကျင်းပတဲ့ညီလာခံကြီးပဲเนาะအဲ့လိုတတ်မှတ်ထားတဲ့ဆော့ဆရာနဲ့ကိစ္စတွေပြင်ပမှာပြောဆိုခြင်းရေးသားခြင်းပုံနေခြင်းဖြန့်ညင်မလုပ်ရဆိုတော့ဒေါက်တာအောင်ကင်းစင်ကဆော့ဆန်တချို့အပြင်းနဲ့ထုတ်လဲထုတ်လဲကိုဖမ်းပြီးတော့ထောင်ဒဏ်120ချရဲ။ဟောခဏိကြတော့ဩပြည်လုံးညာကျင်းပနေလုံထုံးလုံကြီးအသေးစိတ်ကိုဘယ်သူမှမသိဘူး။အပြင်းမှာချမှပြ။ဒါပါပတိဘယ်လိုဖွဲ့လဲ။နော်ဆုံးခဲ့ကြတယ်ဘယ်လိုချသွားမလဲ။နော်ဆုံးရေးထားရင်ပတ်သက်လို့ဆရာတို့မသိတော့။ဒါဖြစ်မှဖြစ်တဲ့ကိစ္စပဲ။အဲ့တော့တကယ်ဖြစ်တဲ့နာကဘာလဲဆိုတော့အဲ့လိုတာမီးချက်တွေကန့်သက်ချက်တွေဘာတစ်ခုမှမရှိပဲလွတ်လပ်ပွင့်လင်းစွာဆွေးနွေးခွင့်ရတယ်။သုံးဝင်ဆိုင်ဆွေးနွေးဝဲမျိုးသားလည်းရင်ချင်းကိုပေါ်ဆောင်နေမှာဖြစ်တယ်။အဲ့လိုဆွေးနွေးဝဲကျင်းပနေတဲ့အချိန်မှာရောကျင်းပနေစေအတွင်းမှာရောအစည်းအဝေးတစ်ခုပြီးတိုင်းပြီးတိုင်းမှာရောခေါင်းဆောင်တွေအကုန်လုံးကဒူဒူကြားထဲမှာခြားပြဆွေးနွေးဒီလိုအခြေအနေမျိုးမီဒီယာတွေတက်ခွင့်ပြီးမီဒီယာတွေထုတ်ဖို့ရည်သားခွင့်တွေပြီးဒီလိုအခြေအနေမျိုးရှိတဲ့နိုင်ငံရေးပေါင်းရှင်မျိုးပေါ်လာတော့မှသာလေရင်ချင်းဆွေးနွေးဝဲတွေဟာစစ်မှန်လိမ့်မယ်လို့ဆရာယူဆတယ်6လတကြိမ်ဆက်လက်ကျင်းပပြုလုပ်သွားမဲ့ဒီညီလာခံဟာအလုံးပါဝင်ရေးမှုကိုအဓိကထားကျင်းပခဲ့ပါတယ်ဒါပေမဲ့ညီလာခံရဲ့ထူးခြားချက်တွေကတခုကတော့ရခိုင်ကိုကန့်နဲ့တအံ့ပလောင်လက်နက်ကင်၃ဖွဲ့တက်ရောက်ခွင့်မရခဲ့ပါဘူး။ဒါအပြင်ညီလာခံတက်ရောက်လာတဲ့ UWSA ရဲ့ကိုယ်စားလှယ်တွေကတော့ညီလာခံကနေခွဲခြားဆက်ဆံခံရလို့ဆိုပြီးထွက်ခွာသွားတဲ့ကိစ္စကလည်းမိထားလို့မရတဲ့ကိစ္စရဲ့တခုပါ။ဆိုတော့အားလုံးပါဝင်ရေးမှုဆိုတာဘာလဲ။တက်လာတဲ့ကိုယ်စားလှယ်တွေကရောသူ့ပြည်နယ်အလိုက်မျိုးနွယ်စုအလိုက်ကိုစားပြုမှုရှိရလား။ဆရာဦးအောင်သူကဆက်ပြီးတော့သုံးသပ်ထားတာကိုကြည်ကြရအောင်ပါရှင်။ဆိုတော့ရေဝရားဖြင့်အားလုံးဆိုညင်းစရာကြောင်းမရှိဘူး။အားလုံးဆိုတော့ဝါရကိုယ်တိုင်ကလည်းပြဿနာရှိတယ်။ဘာအားလုံးလဲ။ဟာလာဒီလက်နက်ကင်ထားတဲ့အဖွဲ့ကြီးအားလုံးဆိုလိုတာလား။သူမလို့ရှိရင်ဟိုတက်ဆိုင်ရာဖယ်ဒရယ်ပြည်တော်စုရဲ့အခြေခံကပြုံးဖွဲ့စည်းအောင်ပါဝင်တဲ့ပြည်နယ်များကအဓိကကြားရလေ။ပြည်နယ်များကိုကူစားပြုတဲ့တော်လိုင်းအင်အားစုနိုင်အင်အားစုတွေကူစားပြုတော့ပြောတာလား။အဲ့ဒါမရှင်းလို့ဆက်တွေ့တာ။အဲ့တော့ဆရာကဖြည့်စီခြင်းနဲ့ညီလာခံမျိုးကတော့ပြည်တော်စုဆိုတာဘော်တုံအမြတ်သွားရတယ်။ဆိုတော့အခြေခံအနေထက်ကိုသွားရတယ်။သွားရဆိုရင်သွားတဲ့ညီလာခံမျိုးကတက်ဆိုင်ရာအမျိုးသားပြည်နယ်တွေအသီးသီးမှာအရင်ကျင်းပစေခြင်းတယ်။ဥပမာပင်လုံစာကျုပ်နဲ့နိုင်ရှင်ကြီးလေပင်လုံစာကျုပ်မှာအဲ့ပြဿနာမရှိဘူး။ဆိုတော့ကိုစားပြုတဲ့ပြဿနာမရှိဘူး။ကချင်ကောင်းဝင်တက်တယ်ကချင်ပြည်နယ်ကိုကူစားပြုတယ်။ရှမ်းကောင်းဝင်တက်တယ်ရှမ်းပြည်နယ်ကိုကူစားပြုချင်းချင်းပြည်နယ်ကိုကူစားပြုပထမအကြိမ်ကျင်းပပြီးစီးခဲ့တဲ့ဒီညီလာခံအပြီးမှာတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကပြည်တွင်းငြိမ်းချမ်းရေးအတွက်အစိုးရအနေနဲ့ရှေ့ကနေပဲဖြစ်ဖြစ်နောက်ကနေပဲဖြစ်ဖြစ်ဖေးမှလက်တွဲဆောင်ရွက်သွားမယ်လို့ကတိပေးခဲ့ပြီးပြီးခဲ့တဲ့ညီလာခံမှာတက်ရောက်လာတဲ့ကိုယ်စားလှယ်တွေအနေနဲ့ဖွင့်ဖွင့်လင်းလင်းဝေဖန်တာတိုက်ခိုက်တာတွေဟာပြဿနာတရက်မဟုတ်ပဲနဲ့ဒီပြဿနာတွေကိုရင်ဆိုင်ဖြေရှင်းဖို့သာအဓိကဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ဖွင့်ဖွင့်လင်းလင်းဝေဖန်တာတို့တိုက်ခိုက်တာတွေလည်းပါသွားပါတယ်ဒီကိုယ်စလေရဲ့မှာကျွားရတဲ့ဒါဒီလိုဖြစ်တာဟာဘာမှကြောက်စရာမရှိဘူးလို့ဒီမှာဒီလိုပဲယူကြည့်ပါလိမ့်မယ်။စိုးရိမ်စရာမရှိပါဘူး။
ยัตนาเอาสวยอย่างที่บอกยัตนาไม่ใช่อย่างสร้างนาสร้างเนี่ยอะไรนะด่าด่าสวยอย่างที่บอกยัตนาไม่ใช่อย่างทำเนี่ยลูกศิษย์เนาะยัตนาที่มาเราพิชิตนั่นมันพบปะแต่ยังไม่ตัดที่ศิษย์เนี่ยที่มาเราที่ยัตนาอยู่ยังใช่ไหมที่ศิษย์นั่นเนี่ยยึดเชนิวที่มาเราไม่ทำเนี่ยที่มาเราตัดที่ศิษย์เนี่ยที่มาเราที่ยัตนาอยู่ยังใช่ไหมที่ศิษย์นั่นเนี่ยยึดเชนิวที่มาเราไม่ทำเนี่ยที่มาเราตัดที่ศิษย์เนี่ยที่มาเราที่ยัตนาอยู่ยังใช
ဒီကိုယ်စားလှမ်းဆိုတော့သင်္ဆာဒါမှကျမတို့အားလုံးဟာညီညီညံ့ညံ့နဲ့ဆက်ပြီးတော့လူချင်းနဲ့ညီကြိုင်းပန်းတိုင်ကိုရောက်သွားနေမှာဖြစ်ပါတယ်ဆိုလို့ရှိရင်အစုဖွဲ့အသီးသီးပြောသွားပုဂ္ဂိုလ်များရအစုဖွဲ့ရပြောကြတဲ့နေရာမှာဘယ်သူတွေဟာအတိတ်ကိုပုဂ္ဂိုလ်ပြီးတော့လက်ကြည့်တဲ့နေရာမှာအားတန်တယ်ဘယ်သူတွေဟာအနာဂတ်ကိုမျက်နှာမူတဲ့နေရာမှာအားတန်တယ်ဆိုတာလည်းပေါ်လာပါလိ
ဒီအသွင်ပြောင်းလဲရေးကိုတွားနေတယ်လို့ဘယ်လိုပဲပြောပြောလက်ရှိအနေထားအရစစ်အာဏာရှင်စနစ်ဆိုတာဆက်လက်ရှိနေသေးပဲလို့ဦးအောင်သူကတုံ့တက်ထားပါတယ်။ဘာကြောင့်အဲ့လိုဖြစ်တယ်လဲဆိုရင်တော့တခုနဲ့ပြောရမယ်ဆိုရင်တော့စစ်အာဏာရှင်စနစ်ကမြန်မာနိုင်ငံမှာအခိုင်အမာကိုဆက်ရှိနေတာ။ဆက်လို့ရှိနေတာကလာပလုံငင်းချမ်းရောက်မှာဖြစ်နေတယ်။ဆက်လို့အဲ့လိုပဲမြင်တယ်။ အဲ့တော့ရာသမြပုံတွေကနေဆွေးနွေးပွဲကိုတက်သွားမယ်ဆိုတဲ့တိုင်းသာကောင်းဆောင်တွေကိုဆရာတို့ကလေးစားတယ်။အဲရာသမြပုံတွေကပဲဒီပြဿနာတွေကိုထောက်ပြစေချင်တယ်။ဆရာတို့ပြောတာဒါပဲ။အဲ့လိုထောက်မပြပဲနဲ့စစ်ကောင်းဆောင်တွေချပေးထားတဲ့ပုံတွေကပဲငြင်းငြင်းလေးနေကြမယ်ဆိုတာမျိုးတော့မဖြစ်သင့်ဘူးပေါ့လေ။ဆရာအဲ့လိုပဲမျှော်လင့်ပါလေ။ လေရဲကြကျင်းပပြုလုပ်ခဲ့တဲ့22ရာစုပင်လုံညီလာခံမှာတိုင်းဒါလက်နက်ကင်အဖွဲ့69ဖွဲ့တိုင်းဒါကိုယ်စားလှယ်1502ဦးတက်ရောက်ပြီးစာရမ်းပေါင်း82စောင်ကိုကိုယ်စားလှယ်2ဦးစီကနေ10မိနစ်ကြာစီဖတ်ကြားတင်သွင်းခဲ့ကြပါတယ်။ဒုတိယကျင်းဆက်လက်ကျင်းပမယ့်ညီလာခံရဲ့အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲမှာတော့ MCA လက်မှတ်မထိုးရသေးတဲ့တိုင်းဒါလက်နက်ကင်အဖွဲ့တွေအနေနဲ့တက်ရောက်ခွင့်ရမှာမဟုတ်ဘူးလို့တရားဝင်ပြောဆိုထားပါတယ်။ ဒါပေမဲ့ဒီ6လအတွင်းမှာဘလို့ညှိနှိုင်းမှုတွေလှုပ်ဆောင်သွားကြမလဲဆိုတာကိုတော့ဆက်လက်စောင့်ကြည့်ကြရမှာဖြစ်ပါတယ်ရှင်။